ိုင်ငံကပန်းရွှေကြီးရေးဘာများလုံးလို့နေပီဒီစီလာပါပြီဗျဘာလုံးနေလဲဗျဟာဟာပန်းရွှေကြီးကဒေါသတီဗီဆန္နာရီစောလဲ 2Q အလာယူဂျီလတ်တော့ငဲမချောက်ဘူးဖုန်ကြီးတွေတော့တတ်နေပါတယ်နော်小西耶小西耶嘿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 ဟုတ်ပါမျိုးရဲ့ဘယ်ကလဲလာလဲမျိုးအော်လမ်းလျှောက်ထွက်လာတော့မင်းမိုးလေးမိသားရယ်လေကွန်ပျူတာရပါဦးလားတို့တော့အိမ်မှာပဲကွန်ပျူတာရှင်းမှာတော့ကောင်းကောင်းနဲ့အော်အလုပ်တွေရှုပ်နေရပါဘောအေးမတွေ့ရတော့တော့ကြာပြီအေးလေနော်နောက်ခဏလေးမှထိုင်ပြီးစကားပြောအောင်နော်ကောင်းပါမယ်နော်မျိုးတွေ့တော့နေဟုတ်ဟုတ်နထိုင်ရအောင်ဟုတ်ပါတယ်အေးအေးနော်သွားရအောင်ဥတန်ရေးခင်ရလည်းဖြစ်ပြီးတော့ကြောင်းနေလေဆိုးရကြောင်းနေပိတ်ပြန်ရောလေအလကားပါမျိုးရဲ့အဆိုးရကနေတက်ကနေရှိကြောင်းပိတ်မယ်ဆိုတာရေးမယ်ဟုတ်ကဲ့ဒါတော့မှပဲတို့အိုင်ဒီကြောင်းသားတွေအတော်ညီခဲ့ရနော်ညီခဲ့ရပါတို့တွေးစီးခဲ့ရလေဥတန်ကိစ္စမှာလေဥတန်ဆိုတာကဘာကူလာတပတ်ကမှတတရမြောက်ထွတ်ထွတ်သွင်းရင်းမှုနေတဲ့တောင်ထမ်းဆောင်ခဲ့လေစနေကြတော့သူလုပ်လို့ခဲ့တာဟုတ်ကဲ့ဟုတ်ကဲ့ဒါရင်ဘယ်ကမှလဲကဘာနိုင်ငံရေးလောကမှာလဲသူကတတရကဘာစစ်ကိုမဖြစ်အောင်တားဆီးနိုင်တဲ့ပုံကိုဆိုပြီးတော့ခင်ရှားကြွတားခဲ့တယ်။ဟုတ်တယ်။ဟုတ်တယ်။အဲ့ဒါကြောင့်သူကလေးစားကြတယ်။ဟုတ်တယ်။ဟုတ်တယ်ဟုတ်တယ်။အေးအဲ့ဒီတော့ကလည်းဥတ္တဇာပနာအခမ်းအနားကိုကျောင်းသားပြည်သူလူထုတွေအပေါ်တော့ကလေတခန်းတနားနဲ့တချို့လေးပြင်ညာပေါ့နော်။ပြီးတော့ဂွေးလာတာလည်းပြောပေးခြင်းညာတော့တော်တော်သိရမှာ။ဟုတ်တယ်။သူတို့ကလည်းခမပြုတ်။ဟုတ်တယ်။တော်တော်ဆိုးတယ်။တော်တော်ဆိုးရယ်နော်။ဟုတ်တယ်ဟုတ်တယ်။အော်အမခဏနေနော်။ခဏနော် sorry ။ Hello ။ဟုတ်လား။အော်အင်းကိုယ်ကလမ်းမှာလာနေပြီလာနေပြန်လာနေပြီဘုံပေါ်နေတယ်အဲ့ဒါပဲနော်အခုထွက်လာကြမှာထွက်လာတယ်ဒါပဲနော်အေးနေလဲနေရောက်ကြဘုံပေါ်နေနေတယ်နေနေတိုင်းမယ်နော်သွားလာဦးမယ်နော်အေးโอเคတော့မှာတော့မှာတော့ဖုန်းဆက်အင်္ဂါကလေးတွေရောနေကောင်းကြလားတမီးကောင်းပါလားသွားလာမလို့မှာဟုတ်ပြီဟုတ်ပြီမျိုးရဲ့တော့မှာတွေ့မှာလေโอเคโอเคဘိုင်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 မြန်ခင်အားဆိုရင်လည်းသွားရအောင်နော်ဟေးဘာလို့ညာလဲပြပြ။အာပြန်လာပြီလား။ပြန်လာပြီ။ကျန်ရတော့ကောင်းလို့ပြရ။အဲလောက်ခဲ့တယ်။ဒါနဲ့ကွန်ပျူတာရှင်းမှာလည်းဘာလို့လဲ။ဒါပါမှာတော့မလွယ်ပါဘူး။အားစားလေးပါလုံးမှာပေါ့။လုံးမှာပေါ့။အဲ့နေ့အေးလိုက်ခဲ့တယ်နော်။ဘေးဖက်စားရမလား။ကောင်းပါလား။ကျန်ရတော့နော်။ဟုတ်တယ်ကွန်ပျူတာလေးတစ်ခါတော့နော်။ဟုတ်ကဲ့။အာဒီနေ့မေးဖက်ကောင်ပြရှယ်ရမယ်။ရှယ်ရမှာပေါ့။ရှယ်ရတာလည်းမေးအကြီးခန့်နေပြီဘိုးလေးပါဒီမှာစောင်းစောင်းနေတော့ပြောချင်လို့ကြည်နာပြီးခဲ့တဲ့ဘက်ကပေးပြီးပြီလေမကြီးရလေကွာပြေးလိုက်ပါစောင်းငယ်လေးပြေးဖြစ်နေမှာမှာတော့တုံးရမှာပေါ့သူလဲဒါပဲနော်အာဘုတ်ဒီနေရာကြီးတော့ပြရမယ်လောလောပါနော်မသမီးလည်းကိုကြည့်ရင်တော်သူပတ်တိုင်းလောက်ပြီးကိုယ်ကိုပုံမှန်ကိုရှာနေပြီ
လို့ရှင်မဟုတ်ကြီးရာတော့ဟိုတောင်းနဲ့ပလန်ရှိရဲ့ဗျစစ်ဖို့တော့တနက်ပြန်လေးကျင်မေနိုင်နိုင်ရအောင်အော်ကျွန်တော်အကြောင်းတစ်ခုစဉ်းစားမိတော့ကတခုကတခုတော့တခုကကျွန်တော်မသားစုဒီလိုစားနေရတယ်လို့မမပြရမသားစုတွေရောကောက်ကောက်မမစားနိုင်ရတော့နောက်တစ်ခုကကျွန်တော်ကျွန်မတို့တောင်းနေရတယ်ရောကျောင်းကောက်ကောက်မှာတက်နိုင်ကြရတော့စဉ်းစားနေတာအော်အမေရဲ့အတွေ့တွေရောဘိုးနေပြန်ပြီမေမဟုတ်ဘူးတင်းကြီးရဲ့ဒီနေ့ကနေမှာဆိုလို့ရှိရင်ပညာရေးပုံမှန်လေးလောက်သွားရင်နဲ့အချိန်တိုင်ရင်သိမှတ်ပြုလက်မှတ်တွေရဘွဲတွေရပြီးတော့အနာဂတ်ကနှပ်ပါနေမှာဒီမှာဒီမှာတော့အဲ့လိုမဟုတ်ဘူးပညာရေးကိုခက်ခဲလို့နေကြတာအကြောင်းနေရာလေးပိတ်လိုက်ဖွင့်လိုက်နဲ့ပုဂ္ဂလိကအကြောင်းနေမှာပဲပတ်စံတတ်နိုင်တဲ့အကြောင်းသားတွေပဲပညာရေးကိုရနိုင်ဆန်မရှိဘလို့မပညာရရနိုင်မှာမဟုတ်ဘူး။အော်မဟုတ်တယ်မေ။ဟိုတော့အတမီတတိတစ်ခုဖတ်မိတယ်။ရေကူမာတဲ့ဘုန်းကြီးကျောင်းမရရေးစပြီးပြန်စနေပြီတဲ့။တမီချီကတော့လေဟိုအစ်အစိုးရပေါ့။ပညာရေးစေစခါရေလလလလငါကိုပြင်သူရေဘယ်ဘုံမထောက်ပတ်နိုင်တော့ဒီလိုမျိုးအရင်ကတော့ပဲဒီဘုန်းကြီးကျောင်းဖေးစနေကပြန်ပေါ်လာမယ်နေပေါ့မေ။ဖုန်းကြီးကြောင့်နေတယ်ဆိုတော့ပြောရလဲအတိမတ်ပြုလက်မှတ်ဆိုတော့ပေါင်ပြောရလဲနားမလည်ဘူးအာဒီဖုန်းကြောင့်ပြည်လဲဆိုတာကလားပေါ့ကွာဖုန်းကြီးရအလို့ရှောင်းလောက်တာပါတမီးဆိုတဲ့ပုံစံကတော့ဒီအစိုးရနေပြီပေါ့ကွာဒီအစိုးရရဲ့ဘန်နာတွေကိုဒီမှာဒီပြည်သူ့ရဲ့လူမျိုးရေးစီးပွားရေးပညာရေးတွေကိုဒီမှာဒီဘန်နာရဲ့အသုံးပြုပြီးပုံမသုံးဆွဲအောင်လုပ်တဲ့နေဟောင်းလုပ်တဲ့လောက်အောင်မှာပေါ့နော်ဘယ်လိုဖြစ်အောင်အဲ့တော့ဆိုတော့ဒါမဲ့အခုတော့တရုတ်ပြည်ကတက်တန်းပေါ်မက်နက်တွေနဲ့မြန်မာပြည်ကမြန်မာတန်ရဇာတ်ပစ္စည်းတွေနဲ့လဲလှယ်ပြီးတော့နိုင်ငံတကာဘဏ္ဍာငွေတွေကိုတိုင်းနာချင်းချင်းတက်ပြတ်မှုဖြစ်အောင်လို့ဖန်တီးနေကြတာတမီးရဲ့အော်မင်းပြောနေရရင်ဆက်ရှင်းနေပြီနော်မင်းကစီးပွားရလဲမင်းတတိယအောင်ရှင်းမယ်လေတခါလာလဲဒီစီးပွားရေးစီးပွားရေးနဲ့တခြားလူမှုရေးလေးပါလိစဉ်းစားပါအောင်ပြောမယ်ကွာငါဒီစီးပွားရေးနဲ့မင်းတို့လူတန်းစစ်နေတာငါထားရတာကွာမင်းကတော့ shop ပဲကွာပလေးအချိန်မှာကျမမန္တာပြောနေတာအေးမှန်မှန်မင်းကလည်းရှိမင်းကတည်းကတည်မယ်အဲအစကားတော့ကောင်းတော့ကွာမလည်းလုံးတောင်းကြတယ်သွားလိုက်အောင်မင်းရဖေးတော့စိတ်ကောက်သွားပြီ shop လေးသမီးရ shop ညညရင်းတွေတော့ပါတော့လာချောက်ထိုင်နေကွန်ပျူတာလင်းများနဲ့တွေ့လို့စကားပြောဖြစ်ခဲ့သေးတယ်ဟုတ်လားဘယ်ကွန်ပျူတာပြောရလဲကွန်မမီလာမသိဘူးဟိုမျိုးရမေချာကင်းပဲအော်ဟုတ်ပြီတည်ပြီတည်ပြီအဲ့ဒီစကားဆန်တော့ပဲအဲ့ကွန်ပျူတာလင်းများနဲ့ကွာတိတ်တွေ့အသိမကြဘူးကွာဖြစ်နိုင်မပေါင်းနေပါလားဘာဖြစ်လို့လဲသူတို့ကဘာမှမနေလို့လဲပြီးတော့သူတို့နေနေတော့ကြောင်းနေပါတကယ်ကြီးလေဘာဖြစ်လို့မပတ်သက်ရမှာလဲဟုတ်ပါကိုဆိုလိုတာကွန်ပျူတာမိသားစုကအញ្ញနိုင်ငံလို့တာကွာမျိုးစားသူတို့နဲ့အဲ့လိုတွဲနေလို့ရှိရင်နော်ကိုယ့်ရဲ့ဒီစစ်စွဲလောက်တာစီးပွားတောင်းအများကြီးထိတယ်သွားနိုင်တယ်အော်မျိုးစင်းနေရလားအော်ကိုရဲ့အဲ့လိုလူလဲကြောက်နေလို့လဲကျမတို့လူမပြီးရအခုထိစစ်အာဏာရှင်စနစ်ဆိုးအောင်ကနေဘလို့ညောင်နေသေးတာပေါ့ပြီးတော့ကွန်ပျူတာလင်းမြနိုင်ငံရေးလုပ်နေတယ်ဆိုတာကလည်းလူတက်တာတို့မိုက်ထောင်ပုံခွဲပြီးပြည်သူလူတို့ဒုက္ခပေးနေရလဲမဟုတ်ဘူးပြည်သူလူတို့တရားလုံးကမတရားတော့ငင်းခံနေအောင်အမှန်ကိုအမှန်တိုင်းဝိုင်းအော်လာအောင်တရားနည်းနဲ့ကြကြစီးရင်နေတာပါကိုရဲ့အော်လူလဲနဲ့ပြောရရင်တော့ကြောက်တရားဟောနေတာပေါ့။ဟုတ်လေ။မင်းကလာကြီးတရားဟောနေရလား။မင်းမျက်လုံးနဲ့မအောင်မင်းကမင်းရဲ့တက်တက်လို့မြင်သေးရလား။ယောက်ျားယောက်ျားပဲအမှန်တရားအမှန်တရားပဲ။ကိစ္စလေးရှိတယ်။သွားလိုက်အောင်မယ်။နောက်မှဆက်ဆွေး။ဟုတ်ပြီ။မင်းမှာတော့
see how God dealt with one at all. The legal time be cheap. When you see God there, to see him. They all treat you to me, do ye? They look, you see how God dealt with one at all. The legal time be cheap. Jimmy, do ye? Do you miss me? I'll come down with one.